ကျောင်းကိုတူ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 ပဲပြောရမယ်ဆိုရင်တော့အဲ့တိုင်းဒီကျမ်းစာအုပ်လေးတွေကိုသူကထုတ်ဝေတာအားလုံးတော်တော်များများတော့မြင်ဘူးကြမှာပါအဲ့တို့ကအဓိကတော့မယုံကြည်သူတဲ့လူတွေကိုကျွန်တော်ကအဲယုံကြည်တဲ့ဧဝံဂေလိကျွန်တော်တို့သင်းတော်မှာရှိတဲ့လူတွေရဲ့အဓိကလောကတော့노ထခြင်းနဲ့ဧဝံဂေလိဆိုတာနှစ်မျိုးရှိ노ထဆိုတာသင်းတော်ထဲမှာပဲအဲဒီဟိုဝမ်းမြောက်စွာနဲ့ကိုယ်တက်တဲ့ခံကြတာခုနဆရာ
ဒီလိုခဲ့တာနှစ်ပေါင်းများစွာတို့ကဖျားနဲ့အတူသွားခဲ့တာပေါ့အဲ့ဒါမျိုးကျွန်တော်တို့ကကြီးတောင်ဆိုတာဒါမျိုးကျန်းစာဦးလေးတွေကိုအဲ့ဒီသူတို့ဆရာတို့သွားတဲ့အချိန်မှာကျွန်တော်တို့ကအဲ့ပေးလိုက်တာပေါ့ဆရာတို့အဲ့ဆရာတို့အဲ့တိုင်းအဲ့လက်နဲ့တစ်ခုကျန်းစာဦးလေးတစ်ခုဝေးစားလဲရပါတယ်အဓိကတော့ရောမအောဝါဒနဲ့မှာပါတယ်လို့ပဲကျန်းစာချင်းကအဲ့ဒီကပဲအဲ့တော့ပြောဟောပြောချင်း
ောင်းဘူးနော်မဖတ်ချင်ပဲနဲ့အဲ့လိုယော့တယော့ဆိုသူတို့ကတော့ယူတော့ယူမှာပဲဒါပေမဲ့အဲ့အာနာနာနဲ့ယူတော့ဗမာတွေကတော့အာနာတက်တယ်ဟုတ်လားအာနာရင်ယူထားတာအာနာလို့ကျူစားရတယ်ဆိုပြီး one shot ပါအဲ့လိုမျိုးလေးနေရှိတာပေါ့အဲ့အဲဂီတောင်းနဲ့ပတ်သက်လို့ကတော့ဟိုပါလေအဲ့ဒီလိုပါပဲကျန်းစာအုပ်ကိုဝင်ငါချင်းကနံပါတ်1အဲနောက်တစ်ခုကအဲအသင်းတော်တွေတစ်ခုတည်းမဟုတ်ဘူးကိုယ်အသင်းတော်နဲ့အဲတခြားအသင်းတော်တွေလှိုင်းသာရမှာဆိုရင်အသင်းတော်ပေါင်းစုံရှိတယ်လို့ပဲအဲအသင်းတော်ပေါင်းစုံနဲ့ကျွန်တော်တို့ဂီတောင်းတွေကဝိုင်းပြီးတော့အတူတူလှုပ်ရတော့အတူတူလှုပ်တဲ့အချိန်ကျတော့အဲ့လိုအခုလိုပဲကျွန်တော်တို့ဂီတောင်းအကြောင်းကိုခဏပြောပြတယ်ဂီတောင်းဆိုတာကြားဘူးမှာပေါ့အဲဟိုဟာရှိတယ်အဲကျန်းစာအုပ်ထဲမှာဂီတောင်းဆိုတာတရားသူကြီးမှတ်စာဆိုတာရှိတယ်။ဟိုးအဲရှေးရှေးတုန်းကဒါဝိမင်းကြီးလို့ဆော်လမွန်မင်းကြီးလို့မပေါ်ခင်မှာတရားသူကြီးတွေကိုဆိုတော့အဲဘုရားသခင်ကအဲလူတွေကိုအုပ်ချုပ်ခိုင်းတာ။အဲခါမှာအဲဆော်လူနေရာနေပြီးတော့အဲပထမဆုံးဘုရင်ရဖြစ်နေတယ်။တရားသူကြီးတွေမလိုတော့ဘူးဆိုတဲ့ခါမှာအဲမှာတရားသူကြီးတွေအပားဘယ်လို30လောက်ရှိတယ်။အဲဒါကြီးအုပ်ချုပ်ပြီးတဲ့ခါကျတော့နောက်ဆုံးဘိတ်မှာအဲ့ရောလူမင်းအဘိဖြစ်သွားတယ်နှစ်ပေါင်း30လောက်ကြာတဲ့ခါမှာဒါဝိဒ်ကဘုရင်ဖြစ်ပြီးတော့ဒါဝိဒ်ဆိုတော့ဒေးဗစ်ပေါ့ဒီအင်္ဂလိပ်ကသူကတော့အကောင်းဆုံးဘုရင်ပြီးတော့ဆော်လမွန်ဘုရင်အဲ့လိုဘုရင်တွေအုပ်ချုပ်လာပြီးအခုခေတ်ကျတော့ဒီမိုကရေစီနိုင်ငံတွေဖြစ်တာပေါ့ရွေးကောက်ပွဲညီတော်ကတော့ဘုရားကရွေးကောက်ပွဲတော့အဲ့မှာသူကအဲ့ဂီတောင်ကတော့အဲ့တရားသူကြီးမှတ်စာခန်းကြီး6မှာပါတယ်တပန်အစ္စရေးအမျိုးသားတို့ကြီးအဲထာဝရအစ္စရေးဆိုရဣတိလေဣတိလောက်ပြောကျွန်တော်တို့ကအဲမြန်မာစတန်ဒတ်ဘိုင်ဘယ်ကိုမယုံကြည်တဲ့လူ90ကျော်90ရာခိုင်နှုန်းကဗမာနိုင်ငံမှာရှိတယ်အဲဒီမှာဆိုရင်လှိုင်းသားရမှာဆိုရင်လူ10ယောက်လိုက်ကြည့်လိုက်ရင်တယောက်တော့ခရစ်ယာန်မရှိဘူးကျန်တဲ့9ယောက်အဲ့ဒါကြောင့်အဲဒီလူနှုတ်ကပတ်တော်ကိုပြောခြင်းတအားလိုအပ်တယ်ဝေငါခြင်းအများသူကအဲဂီတောင်ကိုတဲ့အဲသူကဘာလို့လဲဆိုတော့ဂီတောင်ကအဲလူပေါင်းသူတို့ကမစ်ဒရန်လူမျိုးတွေကသူတို့ကိုကျုံပြုတ်ထားတာခုနှစ်နှစ်ကြာအောင်ကျုံပြုတ်ထားတာသူတို့ကိုနှိပ်စက်တယ်ငင်းပန်းတယ်အာခရိယန်အဲယုံကြည်သူဘုရားရဲ့လူတွေကိုနှိပ်စက်ငင်းပန်းတဲ့ခါသူတို့နာကျင်စွာခံစားရတယ်သူတို့ပစ္စည်းတွေပေးဆပ်ရတယ်နောက်ဆုံးကျသူတို့ကတော်လန်ရမယ်ဆိုပြီးတော့တော်လန်ရေးလုပ်တဲ့ခါကျတော့အဲ့တိုင်းဂီတောင်ကိုရွေးကောက်တယ်ဂီတောင်ကရည်ရှင်းရှိသလားဆိုတော့မရှိပါဘူးကျွန်တော်တို့လည်းလူကမှရည်ရှင်းမရှိဘူးဒါပေမဲ့အဲခတ်သိမ်းသောအရာတို့ကိုဘုရားသခင်အားဖြင့်လာတက်ဆွမ်းနိုင်တယ်ဆိုတော့ယုံကြည်ခြင်းနဲ့အဲ့ဒီအချိန်မှာကျမတို့ကအဲသူရေကောက်ပြီးတော့နမိတ်လက္ခဏာကြီးနဲ့ရေကောက်ပြီးတော့ကဲတွားတိုက်ကြည့်ဆိုတော့လူပေါင်းဒါတိုက်ဆိုတော့လူတွေစိတ်အားကြီးတော့လူပေါင်း2000ကျော်ပါလာတယ်။ဒါပေမဲ့ဘုရားသခင်က2000ကျော်စစ်တယ်အဲ့လိုစစ်စင်းနဲ့နောက်ဆုံးဘယ်လောက်ကြံလဲဆိုတော့300ပဲကြံတော့တယ်။ဟိုကလူတွေကအဲသိန်းနဲ့ချီရှိတဲ့လူကိုအဲ300နဲ့ဂီတောင်ကနိုင်တိုက်ခဲ့တာ။အဲ့ဒါလည်းအာအောစီယာအဲတရားသူကြီးမှတ်စာ6ခုလည်းကြည့်လိုက်ပေါ့။အဲ့ဒါတော့ဂီတောင်ဆိုတဲ့အခွက်ကလည်းနည်းနည်းလေးပဲဒီအသင်းတော်ကလည်းကြည့်လိုက်ရင်တားရီသမီးတွေဟုတ်မဲ့အင်းကြီးအပြာနဲ့သမီးလေးဆိုတအားဆိုတယ်ဘေးကအင်းကြီးလိမ္မော်နဲ့ဆိုရင်တော့စီတောင်းနေဩတချင်းတွေချီးမွမ်းတယ်လူငယ်တွေလည်းအများကြီးပဲလူငယ်အသက်30ကျော်တွေအများဆုံးပါကြတယ်ကျန်တဲ့လူတွေကတော့အရွယ်မျိုးမျိုးပေါ့ဒီဆီယမတွေဆိုရင်လည်းအသက်30ပတ်ဝန်းကျင်တီးခတ်တယ်တော့ပြုံးနေကြတယ်သူတို့ဘုရားမှုတော်ကိုထမ်းဆောင်ရတော့ပေါ့အဲ့လိုပဲကျွန်တော်တို့လည်းဒီတော်ကိုအဲ့တိုင်းအသင်းတော်ကလည်းလူနည်းနည်းလေးရှိတယ်ကြည့်တော့ဖွဲ့ရလဲလူနည်းနည်းလေးရှိတယ်ခုနပြောလိုက်ရင်ဒီမှာဆရာဝေလူဆရာရင်ထွေးဆရာစောကာလေးဆရာဒီဆရာလေးတွေဆရာ
Bino, see, I twin days are. Then, anyway, young, say those allow by she. I say those allow me to know a Dima, then or you know, La Biro, Kuni Maboli. Then, or you are Julie Lulin, they allow by she. I dear Nabi, Langa, the thing, you will be below me to the cutter. Well, I'm a lay, hold them. Well, don't you let get on the way, cutting the yard was it. The pigeon at the pigeon at what? Then, or Gaza she could see. ငါးဆက်ရှိခုကနေပြီးတော့အခုနောက်ပိုင်းအခုငါးရပေါ်လာတယ်ဒီအတင်းတော်စီကလည်းနောက်ဆိုရင်ဒီအတင်းတော်ကြီးကလည်းဒီလိုတိတိလေးကနေပြီးတော့အခုကြီးမားလာပြီးတော့လူတွေနေရာသုံးဟာဆန့်လာပြီးတော့နောက်ပိုင်းဆိုရင်2003တောင်ပြစ်လာမှာပဲအာမင်ဒါဒီကြောင့်အဲ့ဒီဒီကြီးတော်ဆိုတာလည်းဒီလိုပါပဲအားလုံးကိုကျေးဇူးတင်ပါတယ်တခြင်းတော်မဆိုတော့ဘူးနော်ဘုရားအားလုံးကိုကောင်းကြီးပေးပါစေအာမင်